ောင်းမမင်္ဂလာပါရှင်ဘယ်ဟုမ် educational institute ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ let's learn korean ဆိုတဲ့ playlist လေးမှာတော့ဒီအတန်ပြောင်းလဲခြင်း linking sounds နဲ့ပတ်သက်ပြီးတော့ part 2အနေနဲ့ကြာရှိနေသေးတဲ့ rules တွေကိုဆက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီကနေ့ပထမဆုံး rules အနေနဲ့ကတော့ဒါတမမဟုတ်လို့ရှိရင်ထအတန်ပြောင်းခြင်းပတ်ခြင်းနေရာမှာကဒါရှိရဲ့သူ့ရဲ့အနောက်မှာလာတဲ့စကလုံးလေးက A ဆိုတဲ့စကလုံးလေးဖြစ်နေရဆိုလို့ရှိရင်သူ့ကို G ဆိုတဲ့အတန်ကိုပြောင်းပြီးတော့ထွက်ပေးရမယ်။ဒါဒီမှာဆိုရင်မအားအောက်ကကြတော့ထာတန်အနောက်ကလာနေတဲ့စကလုံးက A ပေါ့။ဒါကဟိုရှေ့ပထမဆုံး part 1 video မှာသင်ခဲ့တဲ့အတိုင်းဆိုရင်ဒီပချင်းရဲ့အနောက်မှာအလာရဲဆိုလို့ရှိရင်သူ့ရဲ့ဖြီးအတန်သွားကူးပြီးတော့အတန်ကူးပြီးထွက်ပေးရတယ်ပေါ့။အဲ့တော့အဲ့အတိုင်းကိုထွက်မယ်ဆိုရင်တော့မာဒီဆိုပြီးတော့ထွက်ကြမှာပေါ့။ဒါပေမဲ့ D rules မှာကြတော့အသက်တန်နေရမှာဓာတ်ရှိရဲ့ဓာတ်ရဲ့နောက်ကလာတဲ့စကလုံးက A ဆိုပြီးဖြစ်နေရင် G ဆိုတဲ့အတန်ပြောင်းပြီးတော့ထွက်ပေးရမှာဆိုတော့မာဂျီမာဂျီမာဂျီဆိုပြီးတော့ထွက်ပေးရပါမယ်။နောက်တစ်ခုကကြတော့အသက်တန်ထပေါ့နော်။ထရဲ့အနောက်မှာ E ဆိုတဲ့စကလုံးရှိနေရဆိုရင်သူ့ကိုကြတော့ခြေဆိုတဲ့အတန်ကိုပေါင်းပြီးထွက်ပေးရမယ်။နဲ့ပေါ့ထနဲ့ e နဲ့ပေါင်းပြီးတော့ခြေဆိုတဲ့အတန်ကိုပြောင်းပြီးတော့ထွက်ပေးရပါမယ်။ဟောဒီမှာဆိုရင်ကာချီကာချီထနဲ့ပချင်းနေရာကထနဲ့အနောက်က e ဆိုတဲ့စကားလုံးနဲ့ပေါင်းပြီးတော့ကာချီကာချီကုချီကုချီကုချီဆိုတော့ဒီ slide မှာတော့ဒါနဲ့ထအတန်ပြောင်းခြင်းကိုမှာဒါအသက်တန်နေရာမှာဒါရှိပြီးတော့ဒါရဲ့နောက်မှာ e ဆိုတဲ့စကားလုံးရှိရဆိုရင်သူ့ကိုဒါနဲ့ e နဲ့ပေါင်းပြီးတော့ g ဆိုတဲ့အတန်ပြောင်းပြီးထွက်ပေးရမယ်။ဆိုတော့ဘတ်ချင်းနေရာမှာကထရှိပြီးတော့နောက်ကလာတဲ့စကားလုံးက e ဖြစ်နေရဆိုရင်တော့ထနဲ့ e နဲ့ကိုပေါင်းပြီးတော့ g ဆိုတဲ့အတန်ပြောင်းပြီးတော့ထွက်ပေးရပါမယ်။ဆိုတော့ဒီ rules ထဲမှာပဲပေါ့နော်။ဘတ်ချင်းနေရာမှာကဒါရှိရဒါရဲ့နောက်မှာလာတဲ့စကားလုံးကကြတော့ရောဖြစ်နေရ။အဲ့ခါမျိုးကြရင်ကြတော့ဒီဂျောဆိုတဲ့အတန်ကိုပေါင်းပြီးတော့ထွက်ပေးရမယ်။ဆိုတော့ဒီမှာပေါ့နော်။ဆိုတော့ကျမတို့အရှိမာတော့ကဂျာတို့ခြာတို့ကြာတို့ကိုဒီယောဆိုတဲ့အတန်နဲ့ပေါင်းနေဆိုလို့ရှိရင်ဂျောချောအဂျောပေါ့နော်။ကာကာနဲ့ယောနဲ့ဆိုလို့ရှိရင်ခယောဆိုပြီးအဲ့လိုမျိုးယောတန်ပေါင်းထွက်ကြရပေါ့။ဒါပေမဲ့ဒီမှာကျတော့ဘယ်လိုထွက်ကမှလဲဆိုရင်တော့ဒီမှာလည်းမဟုတ်ဘူးပေါ့နော်။နောက်ဒီစကားပြောရရင်မှထွက်တဲ့အခါကျရင်ချောအချားနဲ့ရောနဲ့ပေါင်းထားပေမဲ့လည်းကိုကအတန်ထွက်လို့ရှိရင်ချောဆိုရတာမှထွက်တယ်ချောချောချနဲ့ရောဆိုလည်းချောပဲထွက်တယ်ကြနဲ့ရောဆိုလို့ရှိရင်လည်းကြောပဲထွက်တယ်ပေါ့နော်အဲဒီအောက်မှာအင်စမပြထားတဲ့ခါချရောဆိုပြီးတော့ရေးထားတဲ့ဟာကိုခါချရောယူဆိုပြီးတော့မဖတ်ဘူးပေါ့နော်ခါချောယူခါချောယူအဲ့လိုပဲအောက်ကဟာဆိုလည်းချီချောယူချီချောယူကြောယူအဲ့လိုမျိုးအောနဲ့ပေါင်းတဲ့အတန်တိုင်းနဲ့ထွက်ပေးရမယ်ပေါ့နော်ဆိုတော့ဒီမှာလည်းအဲ့ဒီအတိုင်းပဲကော့အောက်ကဓာတ်ဓာတ်ရှိရဲ့သူရဲ့နောက်မှာလာနေတဲ့စကလုံးဒီရောဖြစ်တယ်အဲ့တော့ဓာတ်နဲ့ရောနဲ့ပေါင်းပြီးတော့သူဒီချောတန်ထွက်မယ်ဒါပေမဲ့တကယ်ထွက်တဲ့ခါကြလို့ရှင်တော့ချောဆိုတဲ့တန်နဲ့ထွက်မှာဆိုတော့ခေါ်ချောဟာတာခေါ်ချောဟာတာခေါ်ချောဟာတာဆိုပြီးတော့ပဲဒီအောနဲ့ပေါင်းတဲ့အတန်ထွက်တိုင်းပဲထွက်ပြရမယ်ပေါ့နော်နောက်တစ်ခုကကြတော့ပချင်းနေရာမှာထားရှိရဲ့ထားရဲ့နောက်မှာလာတဲ့စကလုံးကရောဖြစ်နေရပေါ့ရောဆိုလို့ရှင်သူ့ကိုကြတော့ချောဆိုရအတန်ပေါင်းပြီးတော့ထွက်ပေးရမယ်ဒီမှာလဲချေရောလို့မထွက်ပင်နဲ့ချောဆိုရအတန်ပေါင်းပြီးတော့ပဲထွက်မယ်ပေါ့နော်ဆိုဘူချောယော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 မဟုတ်တော့ပင်နဲ့ဘူချောယောဆိုပြီးတော့ပဲအောနဲ့ပေါင်းတဲ့အတန်ပဲထွက်ပေးရမယ်ပေါ့ဆိုဒီ slide မှာကြတော့ဒီပချင်းနေရာမှာဓာတ်ရှိရဲ့ဓာတ်ရဲ့နောက်မှာလာတဲ့စကလုံးဒီရောဖြစ်နေရဆိုလို့ရှိရင်ချောဆိုရအတန်ပေါင်းပြီးတော့ထွက်ပေးရမယ်ပချင်းနေရာမှာဓာတ်ရှိရဲ့ဓာတ်ရဲ့နောက်မှာရောဆိုရစကလုံးလာရဆိုလို့ရှိရင်ချောဆိုရအတန်ကိုပေါင်းပြီးတော့ထွက်ပေးရမယ်ဆိုတော့နောက်တစ်ခုကကြတော့ပချင်းနေရာမှာကဓာတ်ရှိတယ်။သူ့ရဲ့နောက်မှာလာတဲ့စကလုံးကဟီဆိုတဲ့စကလုံးဖြစ်နေရဆိုလို့ရှိရင်သူ့ကိုခြီဆိုတဲ့အတန်ကိုပေါင်းပြီးတော့ထွက်ပေးရမယ်။ဒါနဲ့ဟာနဲ့သွားပေါင်းပြီးတော့ခြီဆိုတဲ့အတန်တစ်ခါရဲ့တန်းထွက်လိုက်ရမယ်။ဆိုဒီမှာဆိုရင်ကာချီတာပချင်းနေရာမှာဓာတ်ရှိရဲ့နောက်ကလာတဲ့စကလုံးဒီဟီဖြစ်နေရကာချီတာကာချီတာမူချီတာမူချီတာမူချီတာအဲ့လိုမျိုးပေါင်းပြီးတော့ထွက်ပေးရပါမယ်။အဲ့တခုကကြတော့ဗချင်းနေရာမှာတော့ဓာပဲနောက်မှာရှိနေတဲ့စကလုံးကကြတော့ဟေယောဖြစ်သွားတယ်ဟေယောဆိုလို့ရှိရင်သူ့ကိုချောဆိုရအတန်ပေါင်းပြီးတော့ထွက်ပေးရမယ်ဒီမှာလည်းလိုပဲချောလို့ထွက်ဘူးချောလို့ပဲအတန်ပြောင်းပြီးတော့ထွက်ပေးရမယ်ပေါ့နော်ဆိုတာချောဆိုတာချောဆိုကာချောဆိုကာချောဆိုကာချောဆိုအဲ့လိုမျိုးပြောင်းပြီးတော့ထွက်ပေးရမှာပဲဒီ slide မှာကြတော့ဗချင်းနေရာမှာတော့ဓာပဲရှိရဲဒါပေမဲ့ဓာရဲ့နောက်မှာလာတဲ့စကလုံးကဟီဖြစ်နေရဆိုလို့ရှိရင်သူဒီခြီဆိုတဲ့အတန်ကိုပြောင်းပြီးတော့ထွက်ပေးရမယ်အဲ့
အာဟိမဟုတ်ပဲနဲ့ပြောဖြစ်နေရဆိုလို့ရှိရင်တော့ချောဆိုတဲ့အတန်ကိုပြောင်းပြီးတော့ထွက်ပေးရပါမယ်ဆိုနောက်ထပ် rules တစ်ခုကကြတော့ခါတာဖာစာကြအတန်ပြောင်းခြင်းပေါ့နော်ဆိုပတ်ချင်းနေရာမှာဂါထာဘာသာကြရှိရဲ့သူရဲ့နောက်မှာလာရပြာဂါထာဘာသာကြပြီးဖြစ်နေရဆိုလို့ရှိရင်သက်ဆိုင်ရာပေါင်းဆက်ဖြစ်အတန်ကိုပြောင်းလဲပြီးတော့ထွက်ပေးရမယ်ပေါ့ဆိုဘယ်လိုမျိုးလဲဆိုရင်ဒီမှာဆိုရင် hug အောက်မှာဂါသက်ရှိရဲ့ဘေးကလာတဲ့ခေယောကကြတော့လေဂါနဲ့ပဲစားတယ်အဲ့လိုမျိုးဂါနဲ့ဂါနဲ့တွေ့ပြီးဆိုလို့ရှိရင်သူ့ကိုဂါရဲ့ပေါင်းဆက်ဖြစ်အတန်ဒီဘက်ကစကလုံးခေယောကစကလုံးဖြစ်တဲ့ဂါရဲ့ပေါင်းဆက်ဖြစ်အတန်ဖြစ်တဲ့ကပေါ့နော်ကဆိုတာပေါင်းဆက်ပြီးကလုပ်လို့ရတယ်ဆိုတော့အဲ့ကအတန်ထွက်ပေးရမယ်ဟတ်ကယူဒီမှာကျတော့ဒီပချင်းနေရာမှာရှိတဲ့အတန်ကပြောင်းလဲသွားတာမဟုတ်ဘဲနဲ့သူ့ရဲ့အနောက်ကလာတဲ့ဇကလုံးရဲ့အတန်ကပဲဒီပေါင်းဆက်ပြီးအတန်ကိုပြောင်းလဲသွားတာဆိုတော့ကတာပါစာကြဆိုတဲ့အတန်ပြောင်းလဲသွားတယ်ပေါ့နော်ဆိုတော့ဟတ်ကယူဟတ်ကယူဟတ်ကယူမဟုတ်တော့ဘဲနဲ့ဟတ်ကယူဟတ်ကယူအဲ့လိုပဲအောက်မှာဆိုလို့ရှိရင်လေရှစ်တန်းမဟုတ်ဘဲနဲ့ရှစ်တန်းရှစ်တန်းခါနဲ့ထားနဲ့တို့လို့ရှိရင်ထားရဲ့ပေါင်းဆက်ပြီးအတန်ဖြစ်တယ်တဆိုတဲ့အတန်ကိုပြောင်းလဲသွားတယ်ရှစ်တန်းရှစ်တန်းစုပ်ကျဲစုပ်ကျဲစုပ်ကျဲချက်ဆောင်ချက်ဆောင်ချက်ဆောင်ဥကိတာဥကိတာဥကိတာဣတာဣတာဣတာရှစ်ပွန်းရှစ်ပွန်းရှစ်ပွန်းချက်ပန်းချက်ပန်းချက်ပန်းတတတတတတအဲ့လိုမျိုးဒီခါတာပါစာကြနဲ့ခါတာပါစာကြတွေ့ရဆိုလို့ရှိရင်ကာတာပါစာကြဆိုရယ်ပေါင်းဆက်ပြီးအတန်ကိုပြောင်းလဲပြီးတော့ထွက်ပေးရပါမယ်နောက်တစ်ခုကကြတော့ဒီအအတတန်ပြောင်းခြင်းပေါ့နော်ဆိုအတတန်နေရာမှာကအရှိရယ်ပချင်းနေရာမှာအရှိပြီးတော့အနောက်ကလာနေရဲ့စကလုံးကလည်းအပြီးနေစရယ်ပေါ့နော်အဲ့ခါကျလို့ရှိရင်သူကငါတန်ပြောင်းပြီးတော့အတန်ကူးပြောင်းပြီးတော့ထွက်ပေးရမယ်ငါဆိုရအတန်ပေါ့။မာဆိုလို့ရှိရင်စင်းညူစင်းညူစင်းဆိုရအောက်ကအအတက်လေးနဲ့အနောက်ကအီးကအီဆိုရဟာလေးနဲ့မှာသွားပေါင်းပြီးတော့အနဲ့အနဲ့ပေါင်းပြီးတော့ငါအတန်ပြောင်းပြီးတော့စင်းညူစင်းညူစင်းညူဆိုပြီးထွက်ပြရမယ်။အဲ့လိုမျိုးပဲဒီမှာဆိုလို့ရှိရင်လေဟိုရာငီဟိုရာငီဟိုရာငီနောက်ခိုယာငီခိုယာငီခိုယာငီဆိုဒီမှာကျတော့ချင်းချက်တစ်ခုရှိတာကကျတော့အဒီအအတန်နေရပါတော့ဒီခုံဝန်ခုံဝန်ဆိုရညမှာအဒီပချင်းနေရမှာလဲအရှိရဲနောက်ကလာရဲစကလုံးဝန်မှာကလဲအကလဲအနဲ့စရဲပေါ့နော်ဒါပေမဲ့အဲ့မှာကျတော့သွားပြီးတော့ငါအတန်မပြောင်းဘူးနော်ခုံဝန်ဆိုပြီးတော့အငါအတန်သွားမပြောင်းဘူးဒီတိုင်းပုံမှန်တိုင်းပဲခုံကတတက်ဝန်ကတတက်အဲ့လိုပဲအောက်ကဟာမှာဆိုလို့ရှိရင်နော် on hang one on hang one အဟင်းကတတက်ဝန်ကတတက်အဲ့လိုမျိုးပေါ့နော်ဆိုအလွယ်နည်းမှတ်ထားမယ်ဆိုလို့ရှိရင်ဒီလိုမျိုး e ဆိုတဲ့စကလုံးပေါ့အဲ့လိုပချင်းနေရာမှာအရှိရဲနောက်ကလာရဲဟာကကြတော့ e ဆိုရဲစကလုံးမျိုးဖြစ်နေရင်ဆိုရင်တော့အကသွားပြီးတော့အတန်ကူးပြီးတော့ငါအတန်သွားကူးမယ်ပေါ့နော်စင်းညူခိုရငီခိုရငီဆိုပြီးတော့ငါအတန်သွားပြီးတော့ပြောင်းမယ်ပေါ့အဲ့အဲ့လိုမျိုးအလွယ်မှတ်ထားလို့ရပါရဲ့ဆိုနောက်တစ်ခုကကြတော့ဘာအတတန်ပြောင်းခြင်းဆိုပချင်းနေရာမှာကဘာရှိတယ်အဲ့ဒီဘာရဲ့အနောက်မှာကလာရဲစကလုံးပါပေါ့နာထမမို့လို့ရှိရင်မဖြစ်နေရဆိုလို့ရှိရင်အဲ့ဒီပချင်းဘဆိုရဲအတန်မအတတန်ပြောင်းပြီးတော့အတန်ထွက်ပြရမယ်။ဆိုတော့ဒီမှာဆိုရင်ရှေ့ကဘပ်အနောက်ကကြတော့မတ်ပေါ့နော်။ဆိုအဘဆိုရဲအောက်မှာဖားသက်ရှိရဲအနောက်ကလာနေရဲဖြီးကကြတော့မပြီးနဲ့စာနေ။အဲ့ခါမျိုးဆိုလို့ရှိရင်ရှေ့မှာရှိရဲအတတန်နေရာမှာရှိနေရဲဘကိုမအတန်ပြောင်းပြီးတော့ထွက်ပြရမှာဆိုတော့ဖမ်းမဖမ်းမဒီမှာကြတော့ဟိုရှေ့မှာအရောအလိုမျိုးနောက်ကဖြီးရဲ့အတန်မှာသွားပြီးတော့တက်ရောက်မှုရှိတာမဟုတ်ဘဲနဲ့ဗချင်းနေရာမှာရှိနေတဲ့စကလုံးကိုပဲဒီဗချင်းပေါ့ပဲအတန်မအတတန်ပြောင်းပြီးထွက်ပေးရမှာဖမ်းမဖမ်းမဒီမှာဆိုလို့ရှိရင်လည်းရှစ်က ship အနောက်ကညွန်ဒါမဲ့ဘာရဲ့နောက်မှာနာဆိုရယ်ဖြီးရှိနေတဲ့အတွက်ကြောင့်မို့လို့ရှင်းညွန်ရှင်းညွန်ရှင်းညွန်အားတခုဟာရှမီကာဟာရှမီကာဟာရှမီကာအဲชีဆိုရဲနေရာမှာဘာတက်နေနောက်ကနေနဲ့ပေါင်းပြီးတော့ဟာရှီမီကာဆိုပြီးတော့အတန်ထွက်တယ်ပေါ့နော်အဲ့လိုမျိုးဒီ slide မှာကကြတော့အာအတက်တန်အာရဲ့နောက်မှာအာပြီးလာတယ်ဗချင်းညာမှာအာရှိရဲသူ့ရဲ့နောက်မှာအာပြီးလာတယ်အာပြီးဟိုမှာအဲ့လိုမျိုး e ဆိုရဲပုံစံမျိုးပေါ့နော် e ဆိုရဲစကလုံးလိုဟာမျိုးဆိုလို့ရှိရင်သူဒီငါအတန်ကိုပြောင်းပြီးတော့ထွက်ပေးရမယ်ဆောင်းနောက်တစ်ခုဘာအတက်တန်ဘာအတက်တန်မှာကြတော့
အဲဒီပချင်းညမှာဘာရှိရဲ့သူရဲ့နောက်ကလာတဲ့စကလုံးကနားတော်မလို့လို့ရှိရင်မနဲ့စရယ်ဆိုလို့ရှိရင်အဲ့ဒီပချင်းညမှာရှိနေတဲ့ဘာသတ်တန်ဟုတ်ပဲမဆိုမသတ်တန်ပြောင်းပြီးတော့သူကထွက်ပေးရမှာပေါ့နော်အဲ့တခုကကြတော့ရအတန်ပြောင်းခြင်းဆိုရပချင်းညမှာကြတော့ရရှိရဲ့ပေါ့သူရဲ့အနောက်မှာလာတဲ့စကလုံးကရတာမမဟုတ်လို့ရှိရင်နာပြင်းနဲ့စရယ်ဆိုလို့ရှိရင်အဲ့ဒီရအတန်ကိုလအတန်ကိုအတန်ကူးပြောင်းပြီးတော့ထွက်ပေးရမှာဆိုဒီမှာဆိုရင်မအိုအောက်ကရလာတပ်ပေါ့နော်အောက်ကရတက်အနောက်ကကြတော့အဲရာနဲ့စားတဲ့ဟာအဲ့လိုမျိုးရာနဲ့ရာနဲ့နှစ်ခုတွေ့နေရဆိုလို့ရှိရင်အောက်ကဘချင်းနေရာကရအတန်ပြောင်းသွားပြီးတော့မူလာမူလာမူလာအမူလာဆိုပြီးတော့ဒီအနောက်ကအတန်ပဲထွက်လိုက်တယ်ပေါ့နော်မူလာဆိုရင်လာအတန်ကိုပြောင်းပြီးတော့ထွက်လိုက်တယ်မူလာထလာထလာနောက်တစ်ခုကကြတော့ဒီလာနဲ့ရာနဲ့နားနဲ့တွေ့တဲ့အခါကြလို့ရှိရင်တော့အရှိကပချင်းတန်ကတော့ပြောင်းမသွားဘူးဒါပေမဲ့အနောက်ကနားကကျတော့သူကရကိုပြောင်းသွားတယ်အီလီယံအီလီယံအီလီယံဆိုပြီးဖြစ်သွားတယ်အီလီယံမဟုတ်အီလီယံမဟုတ်တော့ဘယ်နဲ့အီလီယံဆိုပြီးဖြစ်သွားတယ်ပေါ့နော်ဆိုနောက်တစ်ခုကကျတော့ဓာတ်အတန်ပြောင်းခြင်းဆိုပချင်းနေရာမှာကျတော့ဓာတ်ရှိရဲ့ဓာတ်ရဲ့အနောက်မှာကရှိရတိုင်းနားပေါ့နော်ဒါမှမဟုတ်လို့ရှိရင်မဆိုရင်ဖြီးရှိနေဆိုလို့ရှိရင်အဲ့ဒီဓာတ်အတက်တန်ကိုနာတန်ကိုပြောင်းပြီးတော့ထွက်ပေးရမယ်ဆက်ဒီမှာဆိုရင်မအီဓာတ်တက်ပေါ့နော်အောက်ကဓာတ်တက်အနောက်ကလာနေစကလုံးကကြတော့နားနဲ့စားတဲ့စကလုံးအဲ့ခါကျတော့ရှင်ပုံမှန်တိုင်းမီနင်းဆိုပြီးမှဖတ်တယ်မီနင်းမီနင်းမီနင်းဆိုပြီးတော့ဒီဓာတ်တက်တန်လေးကိုနာတက်တန်ပြောင်းပြီးတော့ထွက်ပေးရမယ်အနောက်မှာဆိုလို့ရှင်လဲခွန်မန်ခွန်မန်ခွန်မန်ဆိုပြီးတော့ဒီဓာတ်တက်တန်လေးကိုနာအတန်ပြောင်းပြီးတော့ထွက်ပေးရမယ်ဆိုဒီ slide မှာကကြတော့raga ra ne bachin niya ma ra shi ye tu ye naw ma la ye sa ka long ra so lo shin yin a shwe ga bachin niya ga ra atan pyaot twa pi lo la so ra atan me mu la la so ra atan la atan wo ba pyaung pyaot twat pi ya de a lo myo ma hoh bae ne di bachin niya ma ga ra shi ye tu ye naw ma la ye sa ka long ga na pi so lo shin yin a shwe ga di bachin ra atan ga lo pyaung ma twa bu da ba me na atan ga ja lo ra atan la atan phi pyaung twa ya ba no so a lo pyaung pi lo ilium so pi lo twat ga de အောက်ကဓာတ်အတန်မှာကြတော့သူ့ရဲ့ပချင်းနေရာမှာဓာတ်ရှိရဲ့သူ့ရဲ့နောက်မှာလာနေတဲ့စကလုံးကဒီနားတမမဟုတ်လို့မပြီးနဲ့စနေရဆိုလို့ရှိရင်အဲ့ဒီဓာတ်တန်လေးကိုနားတန်အဖြစ်ပြောင်းပြီးတော့ထွက်ပေးရတယ်။နောက်တစ်ခုကတော့ဃအတန်ပြောင်းခြင်းပချင်းနေရာမှာကဃရှိရဲ့သူ့ရဲ့နောက်မှာလာတဲ့စကလုံးကနားတမမဟုတ်လို့ရှိရင်မပြီးနဲ့စရဆိုလို့ရှိရင်အဲ့ဒီဃတတန်ကိုဒီအဆိုရင်ငါတတန်အဖြစ်ပေါ့နော်တန်ကူးပြောင်းပြီးတော့ထွက်ပေးရမယ်။ဆိုဒီမှာဆိုရင်ဟန်အကကုပ်ပေါ်နောက်ကကြမာအမခါတနဲ့နောက်ကမာဆိုရယ်မမပြီးနဲ့တွေ့ရဆိုလို့ရှိရင်အဲ့ဒီခါတကူအပြောင်းပြီးတော့ပေါ့နော်အဆိုတာကအမနောငါတတန်ပေါ့အဲ့တော့ငါတတန်ပြောင်းပြီးတော့ထွက်ပေးရမယ်ဆိုတော့ဟန်ကုမာဟန်ကုမာဟန်ကုမာပင်ညွန်ပင်ညွန်ပင်ညွန်ဆိုပြီးတော့ပြောင်းပြီးတော့ထွက်ပေးရပါမယ်နောက်တစ်ခုကကြတော့ဒါအတန်ပြောင်းခြင်းနောက်ဆုံးအတန်ပြောင်းခြင်းပေါ့နော်ဆိုတော့ဝီအတန်ပြောင်းခြင်းဆိုတော့အဲ့ဒီဝီကဒီစကလုံးရဲ့အရှိမပေါ့နော်ရှေ့ဆုံးမှာရှိနေတာမျိုးဆိုလို့ရှိရင်သူ့ကိုရိုးရိုးတက်တက်ပဲဝီဆိုတဲ့အတန်ပဲထွက်ပြလို့ရတယ်ဆိုတော့ဝီစာဝီစာဒါသိပြီးသားပေါ့နော်ဝီစာဝီဆွဲစကလုံးကစကလုံးရဲ့အရှိမရှိနေတာထိတ်ဆုံးမှာရှိနေတာဆိုရင်သူ့ကိုရိုးရိုးတက်တက်ဝီလို့ပဲထွက်ပြလို့ရတယ်ဝီစာဝီချာတခုကလည်းဒီဦအတန်ပြောင်းလဲခြင်းပဲပေါ့နော်ဒါပေမဲ့ဒီဟာကျတော့ဦကစကလုံးရဲ့အနောက်မှာရှိနေတာအဲ့လိုမျိုးစကလုံးရဲ့အနောက်မှာရှိနေရဆိုလို့ရှိရင်အဲ့ဒီဦဆိုတဲ့စကလုံးကို e လို့အတန်ထွက်ပေးရမယ်ဆိုဒီမှာဆိုလို့ရှိရင်ဂျူအရှိကဂျူနောက်ကကျတော့ဦဆိုတဲ့စကလုံးပေါ့ဒါပေမဲ့အဲ့ဒီဦကဒီစကလုံးရဲ့အနောက်ဘက်မှာရှိနေတာဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုဂျူဦလို့မဖတ်ဘဲနဲ့ဂျူ e ဂျူ e ဆိုရက်ဂျူ e အဲ့ဒီအာနဲ့အင်းနဲ့ပေါင်းထားတဲ့အတန်မျိုးထွက်ပေးရမယ်ပေါ့နော်ချူအီဆိုတဲ့အတန်ထွက်ပေးရမယ်နောက်တစ်ခုနောက်မှဆိုလို့ရှိရင်လည်းရှေ့ကရဲအကကကြတော့ဝီပေါ့အဲ့နှစ်ခုကိုအတန်ထွက်မယ်ဆိုလို့ရှိရင်ရဲဝီလို့မဖတ်ဘဲနဲ့ဝီကအနောက်ဘက်မှာရှိနေတဲ့အတွက်ကြောင့်မို့လို့သူ့ကိုအီဆိုတဲ့အတန်ပြောင်းပြီးတော့ထွက်ပေးရမယ်ရဲအီရဲအီအဲ့လိုမျိုးထွက်ပေးရမယ်ဆိုနောက်တစ်ခုကကြတော့ဝီကိုပိုင်ဆိုင်မှုပြရတဲ့အခါကြလို့ရှိရင်အဲဆိုတဲ့အတန်ပြောင်းပြီးတော့ထွက်ပေးရမယ်ပေါ့နော်ဆိုဒီမှာဆိုရင် re air ဆိုတာအရှိကလူတယောက်ယောက်လာမယ်ပေါ့လူတယောက်ယောက်လာမယ်အဲ့အနောက်မှာအဲ့ဝီလေးကိုကတ်ထားရဆိုလို့ရှိရင်သူ့
ဝီလို့ပဲဖတ်လို့မရပဲနဲ့အဲဆိုရဲအတန်လေးပြောင်းထွက်ပေးရမယ် re air အဲ re air ရဲ့ပေါ့နော်ညီမလို့ပြောရင်တော့အဲဆိုရဲအဲဝီကိုအဲဆိုရဲအတန်ပြောင်းပြီးထွက်ပေးရမယ်ဘယ်ခါမှလဲဆိုရင်ဒီပိုင်းဆိုင်မှုကိုပြခြင်းတဲ့အခါမျိုးတယောက်ယောက်ရဲ့ဘာဘာဆိုပြီးပြောခြင်းတဲ့အခါမျိုးမှာဆိုရင်အဲအဲဆိုပြီးအတန်ထွက်ပေးရမယ်ဝီကိုဆိုဒါကတော့ကျမတို့ဒီနေ့လေ့လာသွားတာရဲ့အချင်းချုပ်ပေါ့နော်ဆိုပထမဆုံးတစ်ခုအနေနဲ့ဗချင်းနေရာမှာဓာတ်ရှိရဲ့ဓာတ်နဲ့အီနဲ့တွေ့ရဆိုလို့ရှိရင်ခြေဆိုရဲအတန်ပြောင်းမယ်ဥမာမာချီဓာတ်နဲ့အီနဲ့တွေ့ရဆိုလို့ရှိရင်ခြေဆိုရဲအတန်ပြောင်းမယ်ခါချီဓာတ်နဲ့ရောဆိုလို့ရှိရင်ဂျောအတန်ပြောင်းမယ်ခါချောဟာတာဓာတ်နဲ့ရောနဲ့တွေ့မယ်ဆိုလို့ရှိရင်ဂျောအတန်ပြောင်းမယ်ခေါ်ချောဟာတာနောက်တစ်ခုဓာတ်နဲ့ရောနဲ့ဆိုလို့ရှိရင်ချောအတန်ပြောင်းမယ်ဘူချောယို now ဓာတ်နဲ့ဟီနဲ့ဆိုလို့ရှိရင်ကျတော့ခြေအတန်ပြောင်းမယ်ကာချီတာသားနဲ့ရောနဲ့ဆိုရင်ချောတန်ပြောင်းမယ်သချော့စော။ဒါပြတော့လို့ရှိရင်ဂါထာဘာသာကြပါတော့။ဗချင်းညမှာဂါထာဘာသာကြလာတယ်။သူရဲ့နောက်မှာလည်းဂါထာဘာသာကြဆိုရယ်ဘီးနဲ့လာနေရဆိုရင်အနောက်ကဘီးကိုသူရဲ့သက်ဆိုင်ရာပေါင်းဆက်ဘီးဖြစ်တဲ့ဂါထာဘာသာကြကိုပြောင်းပြထွက်ပေးရမယ်။ဥပမာဟာကျူ။နောက်ဗချင်းညမှာအရှိရယ်သူရဲ့နောက်မှာလာတဲ့စကားလုံးကအာနဲ့စနေရဥပမာအီဆိုတဲ့စကားလုံးမျိုးဆိုရင်သူကိုငါအတန်ကူပြောင်းပြထွက်ပေးရတယ်။ Thank you.နောက်ဗချင်းနေရာမှာဘာရှိရဲ့သူ့ရဲ့နောက်မှာလာတဲ့စကားလုံးကနဒါမှမဟုတ်လို့ရှိရင်မနဲ့စနေရဆိုလို့ရှိရင်အဲ့ဒီဘာသက်တန်ကိုမသက်တန်ပြောင်းပြီးထွက်ပေးရတယ်။ဖမ်မရှင်ညွန်။ဆိုဗချင်းနေရာမှာရရှိရဲ့သူ့ရဲ့နောက်မှာလာတဲ့စကားလုံးကရဒါမှမဟုတ်လို့ရှိရင်နဖြစ်တယ်ဆိုလို့ရှိရင်သူ့ကိုလအတန်ပြောင်းပြီးထွက်ပေးရတယ်။မိုလာအီလျွန်။နောက်ဗချင်းနေရာမှာထားရှိရဲ့သူ့ရဲ့နောက်မှာလာတဲ့စကားလုံးဒီနဒါမှမဟုတ်လို့ရှိရင်မဖြစ်တယ်ဆိုရင်အဲ့ဒီဗချင်းနေရာကဓာလေးကိုနသက်တန်ပြောင်းပြီးထွက်ပေးရတယ်။မီနင်ခွန်မန်ဗချင်းညမှာကားရှိရဲ့သူရဲ့နောက်မှာလာတဲ့စကားလုံးကကြတော့နားဓမ္မမို့လို့ရှိရင်မဖြစ်နေရဆိုလို့ရှိရင်အဲ့ဒီဗချင်းညကခလေးကိုဒီငါသက်တန်ပေါ့နော်အဆိုရဲငါသက်တန်ပြောင်းပြီးထွက်ပေးရတယ်ဟန်ကုမဖင်းညုံဖင်းညုံနောက်တစ်ခုဝီဆိုရဲစကားလုံးလေးကဒီစကားလုံးရဲ့အရှိမရှိနေရမျိုးဆိုလို့ရှိရင်သူ့ကိုဝီလို့ပဲတန်ထွက်တယ်ဥမာဝီစာအဲ့လိုမျိုးပဲနဲ့ ਉਈ ဆိုရဲစကလုံးလေးဟာစကလုံးရဲ့နောက်မှာရှိနေရဆိုအနောက်ဘက်မှာရှိနေရမျိုးဆိုလို့ရှိရင်သူ့ကို ਈ ဆိုရဲအတန်ထွက်ပေးရတယ်ဥမာဂျူ ਈ နောက်တစ်ခု ਉਈ ကကြတော့ပိုင်းဆိုင်မှုကိုပြရင် ਉਈ ရော ਉਈ ပဲဒါပေမဲ့ပိုင်းဆိုင်မှုတစုံတယောက်ရဲ့ဆိုပြီးတော့ပိုင်းဆိုင်မှုကိုပြခြင်းနဲ့ဆိုလို့ရှိရင်သူ့ကို air ဆိုရဲအတန်ထွက်ပေးရတယ်ဥမာ re air အဲ maria air အဲ့လိုမျိုးထွက်ပေးရတယ်နောက်ဆက်လက်ပြီးတော့အဒီစကလုံးကြီးရေပေါ့နော်ဒီမှာအတန်ကူပြောင်းခြင်းကိုကျွန်တော်လေ့လာပြသွားပြီဆိုတော့ဒါဥပမာ sinus အနေနဲ့ထည့်ထား၈ចောင်းထည့်ပေးထားတယ်ပေါ့နော်ဒါလေးတွေကိုတစ်ချက်တော့အတူတူလိုက်ပြီးတော့အတန်ထွက်ကြည့်ကြရအောင်အပေါ်ကအမဲနဲ့ကကြတော့ဒါရေးတဲ့အခါစကလုံးပေါ့နော်အောက်ကအနီနဲ့ကကြတော့ဒါအတန်ထွက်ပေါ့နော်ဥရီကတ်ချီကာယိုဥရီကတ်ချီကာယိုသော်ရမီဒဆယ်သော်ရမီဒဆယ်해도집보러갈래요해도집보러갈래요볶음밥이싫어요볶음밥이싫어요책은많이읽어요책은많이읽어요부엌이넓어서좋아요부엌이넓어서좋아요한국어의연님이많아요한국어의연님이많아요내장고에먹을음식이없어요내장고에먹을음식이없어요ဟုတ်ကဲ့ပါရှင်အခုဆိုရင်တော့ဒီကိုရီးယားစာအခြေခံနဲ့ပတ်သက်ပြီးတော့သိထားရမယ်အတန်ပြောင်းလဲခြင်း rules တွေကိုလည်းကျွန်တော်တို့လေ့လာပြီးသွားပြီဆိုတော့နောက်သင်ခန်းစာရေးမှာပြန်ပြီးတော့တွေ့ကြပါမယ်ရှင်ဒီရက်သင်ခန်းစာလေးကတော့ဒီလောက်ပါပဲရှင်ဆုံးထိနောက်ထောင်ပြေခဲ့ကြတဲ့သူတွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်ကမ္ဇာမီတာ